TikTok line တို့ rewrite တို့ထပ်ပို့ပြီးတော့အပေးချမ်းနေတယ်နောက်ထပ် video file ကြည့်ပြီးတော့ငွေရှာလို့ရတဲ့ application တစ်ခုပြန်လဲမိတ်ဆက်ပေးပါမယ်ဒီ application ထဲမှာဆိုလို့ရှိရင်ကိုကြိုက်တဲ့မြန်မာတခြင်းတွေအားစအကုန်လုံးနားထောင်လို့ရတယ်မြန်မာဆက်လန်းတွေရောမြန်မာတခြင်းတွေရောဒီကျွန်တော်တို့ video file လေးတွေကြည့်လို့ရတာလားဆိုတာမဟုတ်ပါဘူးကျွန်တော်တခြင်းလေးတွေလည်းနားထောင်ချင်တယ်ဆိုလို့ရှိရင်လည်းကိုကြိုက်တဲ့တခြင်းလေးတွေကိုကိုရွေးချယ်ပြီးတော့နားထောင်လို့ရပါတယ်ဒီ application ထဲမှာဆိုလို့ရှိရင်လည်းကျွန်တော်ငွေထုတ်တဲ့အပိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကြိုက်တဲ့ PayPal True Money Pay ရဘိုင်းနဲ့တုံနဲ့ကြိုက်တာကျွန်တော်တို့ငွေထုတ်လို့ရတဲ့ application တစ်ခုပဲဖြစ်ပါတယ်ဒီထဲမှာဆိုလို့ရှိရင်တော့ YouTube က video file တွေကိုကျွန်တော်တို့အကုန်လုံးကြည့်လို့ရတဲ့နေရာတွေပေါ့နော်မြန်မာတခြင်းတွေရောမြန်မာ video တွေရောအကုန်လုံးကြည့်လို့ရပါတယ်ဒါကြောင့်မို့ဒီနေ့ဒီဘိုင်းထဲမှာတော့ဒီ application ကိုကျွန်တော်တို့ကဘယ်လို account ဖွင့်ရမှာလဲနောက်ပြီးခါကျတော့ဒီဟောနော် application ကိုဘယ်မှာတောင်းရမှာလဲပေါ့နော်ကစားပုံကစားနည်းတွေကစနော်အတုံးပြုပုံအတုံးပြုနည်းတွေအကုန်လုံးအသေးစိတ်ကိုကျွန်တော်ဒီဗီဒီယိုထဲမှာမျှဝေပေးတော့မှာပဲဖြစ်ပါတယ်မကျွန်တော်တို့ဒီကြောင်းရတဲ့ပတ်သက်ပြီးတော့စိတ်ဝင်စားရဆိုရင်တော့အစိုးရလက်ပါကြည့်ရှုပေးဖို့မိတာရခံချင်ပါတယ်အစီအစဉ်မစနေဒီမှာတော့ကျွန်တော်တို့ channel လေးကိုလည်း like and subscribe နေပြီးအားပေးခဲ့ကြပါအောင်နော်ကိုရဲ့မိတ်ဆွေတွေထပ်မပြီးတော့တီရှိတော့အောင်လည်း like and share ပြင်ကူညီပေးခဲ့ကြပါကျေးဇူးတင်ပါတယ်ဒါဆိုရင်တော့အခုစဉ်လေးကိုကျွန်တော်စလိုက်မယ်နော်ပထမဆုံးအနေနဲ့အခုမိတ်ဆွေတို့ကြည့်နေတဲ့ video file အောက်မှာပေါ့နော် video file ရဲ့ comment ကိုတစ်ချက်လောက်နေလိုက်ဒါဆိုလို့ရှိရင်တော့ဒီ comment မှာကစားရ link ဆိုပြီးတော့ကျွန်တော်တို့ဒီမျိုးလေးအပြာရောင်လေးချပေးထားပါမယ်အဲ့ကနေမိတ်ဆွေတို့လိုလွယ်ကူကူနဲ့ဝင်တောင်းပြီးတော့ application ကိုကစားလို့ရမှာပဲဖြစ်ပါတယ်ပြီးတော့အပိုင်းနဲ့အကောင့်ဖွင့်နည်းတွေပေးရအကောင့်ဖွင့်နည်းတွေမတည်သေးဘူးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ channel မှာအကုန်လုံးဝင်ရောက်လေ့လာလို့ရပါတယ်ဒါဆိုရင်တော့အခုကျွန်တော်တို့ကကိုယ့်ရဲ့ဖုန်းထဲမှာ application တောင်းလာပြီဆိုလို့ရှိရင်ကျွန်တော်တို့ application ကိုအကောင့်စဖွင့်ပါမယ်အကောင့်ဖွင့်ဖို့အတွက်ကြတော့ကျွန်တော်တို့က application တွေကိုတစ်ချက်လောက်နှိပ်ဝင်လိုက်တာနဲ့ဒီလိုစာမျက်နှာလေးပေါ်လာမှာပေါ့နော်ပြီးရင်တော့ကျွန်တော်ဒီနေရာမှာကိုကြိုက်တဲ့ profile ပုံကိုဒီနေရာကနေမှရွှေ့ပြောင်းပြီးတော့ကျွန်တော်တို့လဲလို့ရတယ်ပေါ့နော်ပြီးရင်ကိုနာမည်ပြန်ပေးနေဆိုလည်းရတယ်ဒါမှမဟုတ်ရှင်ဒီတိုင်းပဲရှေ့ကိုကြော်တော့မယ်ဆိုလည်းရတာပေါ့နော်ဟုတ်ပြီကျွန်တော်တို့ပြောင်းချင်လည်းရတယ်မပြောင်းချင်လည်းရတယ်ပြီး next ကိုသွားပါမယ်အဲနောက်မှာတော့ဒီနေရာမှာသူကကျွန်တော်တို့ tutorial ဒီပြပေးထားတာပေါ့နော်ဖတ်တတ်တယ်ဆိုလို့ရှိရင်လည်းဖတ်ကြည့်လိုက်ပေါ့နော်ဒီများလေးကိုကျွန်တော်တစ်ဆင့်ချင်းစီနှိပ်ထားလိုက်မယ်ဆိုလို့ရှိရင်ဒီမှာပေါ့နော်သူကတချင်းလေးတွေနားထောင်လို့ရတယ်အဲ့လိုမျိုးတော့ပြီးရင်ကျွန်တော်ပတ်စံရမှာအဲ့လိုမျိုးပေါ့နော်ပြီးပြီဆိုတော့ကျွန်တော်အောက်က finish ကိုနှိပ်လိုက်ဒါဆိုတော့ဒီမျိုးလေးပေါ်လာပြီဆိုရင်သူက notification တောင်းတယ်ဆိုရင်အလောင်းပေးပေးလိုက်ပါပြီးတော့ကျွန်တော်ဒီမျိုးပေါ့နော်ပထမဆုံးစာမျက်နှာကိုရောက်ရှိသွားမှာပေါ့နော်ဒီလိုစာမျက်နှာလေးရောက်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တခြင်းလေးတွေစပြီးတော့ဗီဒီယိုဖိုင်လေးတွေကျွန်တော်စပြီးတော့နားထောင်လို့ရပြီပေါ့နော်ဒီလိုမျိုးနားထောင်တဲ့တခြင်းတွေအကုန်လုံးဒီလိုပုံစံမျိုးနဲ့တွားလို့ရပါပေါ့နော် YouTube မှာကျွန်တော်ဗီဒီယိုဖိုင်ကြည့်တယ်လို့မျိုးပဲပေါ့နော်ဒါတကယ်တမ်းလည်းဒီဗီဒီယိုဖိုင်တွေအကုန်လုံးက YouTube ကဗီဒီယိုဖိုင်လေးတွေပဲဖြစ်ပါတယ်ပြီးရင်ကျွန်တော်ကဒေါ်လာလေးတွေတက်လာမှာပေါ့နော်ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ကြည့်သွားလို့ရပါတယ်တကယ်လို့ကိုကကြည့်ပြီးသွားလို့ကိုကမကြည့်ချင်တော့ဘူးเนาะပြောင်းချင်တယ်ဆိုလည်းပြောင်းလို့ရတယ်မကြည့်ချင်တော့ဘဲနဲ့ပိတ်တော့မယ်ဆိုလို့ရှိရင်နောက်ဆုံးလိုက်မယ်ဆိုလို့ရှိရင်ဒီလိုမျိုးလေးပေါ်လာမှာเนาะဒီမှာကိုရရှိမဲ့အမောင့်လည်းပြပေးထားမယ်ပြီးတော့ကျွန်တော်ဒီမှာ unsession ဆိုတဲ့ဟာကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒါပြီးတော့ပေါ့เนาะတကယ်လို့ကိုကမထွက်ချင်ဘဲနဲ့ပြန်ဝင်ချင်တယ်ဆိုတော့ဒီအောက်ကဟာကိုနှိပ်လိုက်ပေါ့เนาะဒါကြတော့ကျွန်တော်ဒီမြန်မာတချင်းကိုကျွန်တော်ရှာကြည့်လိုက်တော့ဒါမြန်မာတချင်းတွေလည်းအကုန်လုံးနားထောင်လို့ရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပြန်လိုက်မိတ်ဆက်ပေးတာပေါ့နော်ဒီမှာမြန်မာတချင်းတွေလည်းကျွန်တော်တို့ကြိုက်တဲ့ဟာတွေကျွန်တော်တို့ကိုကြိုက်တဲ့ခေါင်းစဉ်တွေနဲ့ရိုက်ရှာပြီးတော့နားထောင်လို့ရပါတယ်ဟုတ်ပါပြီနော်ဒါဆိုလို့ရှိရင်အခုကျွန်တော် application တွေကိုတစ်ချက်လောက်သွားပါမယ်ဒီမှာပေါ့နော်အခုဆိုရင် application နဲ့ရောက်လာပါပြီနော်ဒီနေရာမှာကျွန်တော်တို့ကဒီမှာဘာရှိလဲဆိုလို့ရှိရင်ဒီမှာအောက်က icon တွေဒီမှာ9ခုလောက်ရှိတာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်နောက်ဆုံးမှာလည်းဒီပတ်စံထိုးတဲ့အပိုင်းကိုကျွန်တော်ပြပြပါပါနော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာအခုကျွန်တော်မြင်တွေ့ရတဲ့ဒီမျက်နှာပြင်မှာဆိုလို့ရှိရင်ဒီမှာအကုန်လုံးက YouTube video file တွေပဲပေါ့နော်ဒီမှာ miss grant တွေပါအကုန်လုံးပါနေသေးတယ်ပေါ့နော်ဒီမှာအကုန်လုံးကျွန်တော်တို့ကြည့်လို့ရပါတယ် YouTube ကတည်ထားတဲ့ video file မှာဓမြဒီထဲမှာအကုန်လုံးပြန်ကြည့်လို့ရပါတယ်ဒီမှာအများကြီးပဲပေါ့နော်အားကစားတွေရောအကုန်လုံးကျွန်တော်တို့အစုံကြည့်လို့ရပါတယ်ဒီမှာ Master Bean တွေပါရှိတယ်ပေါ့နော်အကုန်ရှိပါတယ်ကိုရှာချင်တဲ့အကြောင်းအရာတကယ်လို့ကိုကသူပေးထားတဲ့ video file တွေကိုမကြည့်ချင်ဘဲနဲ့ကိုဟာကိုကြိုက်တဲ့ဟာကိုရှာကြည့်ချင်တယ်ဆိုတော့ဒီဘားထဲမှာပေါ့နော်ဒီထဲကိုကျွန်တော်တစ်ချက်နှိပ်ပြီးတော့ဝင်ရှာလိုက်ပေါ့နော်ဒီမှာသူပြပေးထားတယ်မှာ the vlog with YouTube ပေါ့နော်ညာ YouTube ကဗီဒီယိုဖိုင်တွေကြီးပဲပေါ့နော်ဒီထဲကိုကျွန်တော်နှိပ်ပြီးတော့ကိုရှာချင်တဲ့ဟာကိုကိုရှာလို့ရပါတယ်ဥပမာကျွန်တော်ကမြန်မာတချင်းကိုပဲတချင်းလိုပဲကျွန်တော်ကောင်းစင်နေကျွန်တော်မရေးတော့ပေါ့နော်တချင်းလိုပဲကျွန်တော်ရေးလိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ set လေးကိုကျွန်တော်တစ်ချက်တော့ရိုက်ရှာလိုက်ပေါ့နော်ရိုက်ရှာလိုက်မယ်ဆိုဒီမှာမြန်မာတချင်းလေးတွေမှာကြာလာပြီပေါ့နော်ဒီမှာကျွန်တော်မြန်မာတချင်းလေးတွေကိုကျွန်တော်တို့ကနားထောင်လို့ရပါတယ်ဒီမှာပေါ့နော်အများကြီးရှိတယ်ပေါ့နော်ကိုကြိုက်တဲ့ဟာကိုနားထောင်လို့ရပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ဗီဒီယိုဖိုင်ကြည့်တဲ့နေရာပေါ့နော်ဗီဒီယိုဖိုင်ကြည့်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့တစ်ချက်နှိပ်ကြည့်လိုက်တာနဲ့တမ်းမီးမဝင်ဘူးသူကကြော်ညာလေးအရင်ဆုံးကြည့်ခိုင်းပါတယ်ကြော်ညာလေးတစ်ပုတ်ကြည့်ပြီးသွားမှဒါလေကြော်ညာပြီးသွားမှကျွန်တော်တို့ကပြန်ထွက်လာလိုက်ပြီးရင်တစ်ချက်ပြန်နှိပ်လိုက်မှကျွန်တော်တို့ကြည့်လို့ရမှာပေါ့နော်ဒီနေရာမှာမိတ်ဆွေတို့တကယ်လို့ကိုကကြည့်လိုက်တယ်မကြောက်ဘူးเนาะဒီဗီဒီယိုဖိုင်တွေကိုရှာတယ်မရဘူးဆိုလို့ရှိရင်VPN တခုခုခံလိုက်ပါเนาะကိုကြိုက်တဲ့ VPN ခံလို့ရပါတယ်ထိုင်းပဲဖြစ်ဖြစ် US ပဲဖြစ် UK ပဲဖြစ်ထိုင်းဟောပါเนาะကိုကြိုက်တဲ့နိုင်ငံကိုထားပြီးတော့ရှာလို့ရပါတယ်တကယ်လို့VPN မတုံးမင်းနဲ့ရှာကြည့်လို့ရတယ်ဆိုလို့ရှိရင်လည်းပိုကောင်းတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဒါကတော့ဗီဒီယိုဖိုင်လေးတွေကြည့်တဲ့နေရာပါကျွန်တော်နောက်ထပ်တချင်းနောက်ထောင်တဲ့နေရာကိုကျွန်တော်ဆက်ပြီးပြပြပါမယ်ဒါတော့ဒီအလေကဟာပေါ့နော်ဒီဘေးနားမှာရှိတဲ့ဒီဟောပေါ့နော်
ဘယ်လိုပြောမှာဒါဖုန်းတိုင်ပုံစံမျိုးနဲ့ပေါ့ Wi-Fi ပုံစံမျိုးနဲ့ဟာတခြားလောက်နေလိုက်ပါဒီနေရာမှာတော့ကျွန်တော်တို့ဒီမှာတချင်းလေးတွေရှိပါတယ်ဒီမှာကိုကြက်တဲ့တချင်းလေးတွေကိုကိုကဒီဘေးနားမှာနှိပ်ပြီးတော့ဒါတချင်းလေးတွေကိုကျွန်တော်တို့နားထောင်လို့ရပါတယ်နော်ကိုရှာချင်တဲ့တချင်းကောင်းစဉ်ရှိတယ်ဆိုလို့ရှိရင်ဒီနေရာကနေမှာကျွန်တော်တို့ကိုကြိုက်တဲ့တချင်းကောင်းစဉ်ကိုရက်ရှာလို့ရပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီဟာလေးတီးပြီးဒီဟာလေးတီးပြီးဆိုတော့နောက်ထပ်တစ်ခုကျွန်တော်ပြပေးမယ်ဒီဘေးနားမှာနော်ဒီဘေးနားကဟာကြတော့ဘာလဲဆိုလို့ရှိရင်ဒါကကျတော့ playlist ပါ playlist ဆိုတာဘယ်လိုမျိုးလဲဆိုတော့ကိုဒီ video file ကြည့်တဲ့နေပါဗောနော်ကို video file လေးတွေကြည့်တဲ့တခြင်းလေးတွေနားထောင်တဲ့နေရာမှာကိုကြိုက်တဲ့တခြင်းလေးတွေကိုကိုက playlist တစ်ခုအနေနဲ့ကိုဘာသာကိုလှုပ်ထားခြင်းနဲ့တခြင်းလေးတွေကိုစူးစီးထားခြင်းနဲ့ဆိုလို့ရှိရင်လည်းရတယ်နာမည်လေးတွေတစ်ခုပေးဒီမှာဗောနော်ကိုပေးခြင်းတဲ့နာမည်တစ်ခုကိုပေးလိုက်နော်ပေးပြီးတော့ဆိုလို့ရှိရင်တခြင်းလေးတွေရိုက်ရှာလိုက်ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီထဲမှာကိုကြိုက်တဲ့တခြင်းလေးတွေတနေရာထဲစုထားလို့ရတယ်ပြီးရင်ဒီနေရာကနေနှိပ်ပြီးတော့ကိုစုထားတဲ့ခြင်းတွေကိုဒီမှာလာပြီးတော့ပြန်လဲပြီးတော့လာနားထောင်လို့ရတာဗောနော်ကိုရွေးချယ်ပြီးတော့ကိုရွေးထားတဲ့တခြင်းတွေပြန်ရိုက်ရှာကြမလို့ပဲနဲ့ဒီမှာပဲလာပြီးတော့ကြည့်လို့ရတယ်ဗောနော်ဒါလည်းအဲ့လိုမျိုးပေါ့နော်ဟုတ်ပြီကျွန်တော်တို့နောက်ထပ်တစ်ခုထပ်ပြီးကြည့်မယ်ပြီးရင်ကျွန်တော်ဒီ coin အများဆုံးဗောနော်ပတ်စံအများဆုံးရပြီးရှင်းနိုင်မယ့်နေရာကိုကျွန်တော်ဆက်ပြီးပြောပြပါမယ်နော်ဒီနေရာမှာကျွန်တော်တို့ဒီဒေါ်လာပုံစံလေးတစ်ချက်တော့သွားပါမယ်ဒီနေရာမှာကျတော့ကျွန်တော်ဒီမှာသူပေးထားတဲ့ test လေးတွေသူပေးထားတဲ့ game လေးတွေကိုလည်းကျွန်တော်တို့တောင်းပြီးတော့လည်းအဲ့ကနေလည်းကျွန်တော်တို့ coin လေးတွေရရှိပြီးတော့ကျွန်တော်တို့ဒါရရှိနိုင်မှာဒေါ်လာလေးတွေရနိုင်မှာပေါ့နော်ဒီမှာသူပေးထားတဲ့ test လေးတွေလည်းရှိတယ်ပေါ့နော်ဒီထဲမှာကိုကြိုက်တဲ့ဟာဝင်လို့ရတချို့ဟာတွေလည်းစာမေးစာဖြေလေးတွေရှိတယ်ညံစမ်းတာလေးတွေရှိတယ်ရန်တမ်းပြီးဖြေလို့ရတာပေါ့နော်ရန်တမ်းဖြေလို့မှန်တော့တယ်ဆိုလို့ရှိရင် coin ရတာပေါ့နော်ဒီမှာsurvey လေးတွေရှိတယ်နော်test လေးတွေရှိတယ်ပေါ့နော်ဒီမှာ application လေးတွေလည်းရှိတယ်သူပေးထားတဲ့ဟာတွေပေါ့နော်ကိုကြိုက်တဲ့ဟာတွေကိုတောင်းပြီးတော့ကစားမယ်ဆိုလို့ရှိရင်လည်းကိုမှဒီ coin လေးတွေပြန်လဲပြီးတော့ရရှိနိုင်မယ့်အခွင့်အရေးတစ်ခုရှိတာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာနောက်ဆုံးဟိုပါပေါ့နော်ဒီပတ်စံထုတ်တဲ့အပိုင်းမှာပြောပြခင်မှာဒီ coin အများဆုံးရရှိနိုင်မဲ့ဒေါ်လာအများဆုံးရရှိနိုင်တဲ့နောက်ထပ်တစ်နေရာကိုကျွန်တော်ပြောပြပေးပါမယ်ဒီမှာဒီဘေးနားမှာရှိတဲ့အတဲပုံစံလေးနဲ့ပေါ့နော်ဒါကကြတော့ဒါကတော့မိတ်ဆွေတို့လည်းရင်းနှီးပြီးသားပေါ့နော်ဒါကကျွန်တော်တို့ referral ရှာတာပါ referral ရှာတဲ့နေရာမှာတော့တယောက်ရရင် 0.1 ရပါတယ်ဒါပေမဲ့လူတိုင်းရနိုင်မှာလားဆိုတော့မဟုတ်ဘူးကျွန်တော်တို့ဟိုပါဗောနော်တကယ်ချင်းတယောက်ရပြီဆိုလို့ရှိရင်တန်းပြီးတော့ဒေါ်လာလေးတွေမရပါဘူးကျွန်တော်တို့ဒီကိုရှာထားတဲ့တကယ်ချင်းတွေကသူတို့လည်းကိုလိုမျိုးပဲဒီအထဲမှာရှိတဲ့ test လေးတွေတချင်းဟောဗောနော်တချင်းလေးတွေနားထောင်တယ် test လေးတွေပြီးအောင်လုပ်တယ်ဆိုမှဒါလင်းအဲ့ဒီနောက်ပိုင်းမှဒါလင်းကျွန်တော်ဒီ 0.1 လက်ခံရမှာဖြစ်ပါတယ် application တောင်းယုံနဲ့ 0.1 မရပါဘူးเนาะဟုတ်ပါပြီဒါဆိုရင်ကျွန်တော်တို့ကဒီမှာကို share ချင်တယ်ဆိုရင်ဒီကောင် share ပြီးတော့ကိုယ့်ရဲ့တကယ်ချင်း team တွေကို application တက်အောင် share ပြီးလို့ရတယ်ကိုက copy link ယူချင်တယ်ဆိုလို့ရှိရင်ဒီကောင်ကိုနှိပ်ပြီးတော့ copy link ယူလို့ရပါတယ်เนาะပြီးရင်ကျွန်တော်တို့ကကိုယ့်ရဲ့တကယ်ချင်း team တွေကိုပို့ပေးလိုက်ယူမယ်ပေါ့နော်ဒီအောက်ကများလေးကိုကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာ keep away လေးတွေရှိရယ်เนาะ keep away လေးတွေဒီ keep away လေးတွေကျတော့ ticket လေးတွေနဲ့ကျွန်တော်ဝယ်ရတာပါ free မဟုတ်ပါဘူးเนาะပြီးတက်ပုတ်ဒီထဲမှာဒီ application ကိုတွန်းပြပြီးတော့ထိတ်ဆုံးအများဆုံးရရှိနိုင်တဲ့လူတွေရဲ့ဇာတ်ရင်းကိုဒီမှာကြည့်လို့ရပါတယ်ပြီးရင်ဒါ mail stone ပေါ့နော်ဒီ mail stone ကျတော့ပါလဲဆိုလို့ရှိရင်ကိုကreferral တွေအများကြီးရှာနိုင်တယ်ဆိုလို့ရှိရင်တို့ကကျွန်တော်တို့ကိုပြန်ပြီးတော့ဒါလက်ဆောင်လေးတွေပြန်ပေးနေတဲ့နေရာပါဒီနေရာမှာ9ယောက်ရတယ်ဆိုရင် 0.1 ဒေါ်လာအလကားထပ်ပြီးပေးပါတယ်10ယောက်ရရင် 0.15 ဆိုပြီးတော့အဲ့လိုမျိုးတွေရှိတယ်ပေါ့နော်ဒီမှာဒူတက်မှတ်ထားတဲ့အဆင့်လိုက်တွေကရှိနေပါတော့ဒီဟာလေးတွေလည်းကျွန်တော်တို့ရရှိနိုင်မယ့်အခွင့်အရေးတစ်ခုရှိတာပေါ့နော်ကိုမှတဲ့ referral တွေအများကြီးရှာထားပြီးတော့ပြီဆိုလို့ရှိရင်ဒီနေရာကိုဝင်လိုက်ပြီးဒီကောင်ကိုဝင်ပြီးတော့ကျွန်တော်ဝင်ပြီးလက်ခံလိုက်ရုံပဲပေါ့နော်ဟုတ်ပြီဒါဆိုရင်နောက်ဆုံးအနေနဲ့ကျွန်တော်ပတ်စံထိုးတဲ့ဘိုင်းကိုကျွန်တော်ဆက်ပြီးပြောပြပေးပါမယ်ဒါကြောင့်ကျွန်တော်ဒီအလဲဟာတစ်ချက်တော့ပြန်လာလိုက်ပါမယ်ပတ်စံထုတ်မယ်ဆိုလို့ရှိရင်ကျွန်တော်ဘယ်ကိုသွားမှာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအပေါ်ဆုံးမှာကိုယ့်ရဲ့ profile လေးကိုတစ်ချက်တော့နှိပ်လိုက်ပါနှိပ်လိုက်မယ်ဆိုလို့ရှိရင်တော့ဒီလိုမျိုးလေးပေါ်လာပါတော့ဒီလိုမျိုးလေးပေါ်လာပြီဆိုရင်တော့ဒီမှာကျွန်တော်တို့ဒီမှာ withdraw ဆိုတဲ့ဟာကိုတစ်ချက်တော့နှိပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ဒီမှာကိုရရှိထားတဲ့အမောင်ပေါ့နော်ဒီနေရာမှာသူပြပေးနေမှာပေါ့နော်ဒါကျွန်တော်ထဲမှာတော့အခုမှဒါဆိုတော့ဒါဒီခုဒီ account တစ်ပေါ့နော်ဒါကြောင့်မို့ကျွန်တော်ဒီထဲမှာဘာမှမရှိသေးဘူးပေါ့နော်ဟုတ်ပြီဒါကျွန်တော်တို့ရရှိသွားပြီဆိုလို့ရှိရင်ကျွန်တော်ထုတ်မယ်ဆိုလို့ရှိရင်တော့ဒါအရင်တော့ကကျွန်တော်မျှဝေပေးခဲ့ပူတဲ့ application တွေနဲ့အတူတူပဲပေါ့နော်ဒီမှာကျွန်တော်တို့ဒီ full money pay ရပြီး Binance Pay ပေါ့နော်ဒါတွေကျတော့အထူးထွေထပ်ပြီးတော့ရှင်းပြပေးဖို့မလိုတော့ဘူးလို့ထင်တာပဲเนาะပြီးမှဒါတော့ဒီပတ်စံထုတ်ထားတဲ့လူတွေရဲ့ဇာတ်ရင်းတွေကိုကျွန်တော်ကြည့်လို့ရတဲ့နေရာပါပြီးဒီမှာ payment proof ဒီမှာပေါ့နော် CO ကိုကျွန်တော်နှိပ်ကြည့်မယ်ဆိုရင်တော့ဒီနေရာမှာပတ်စံထုတ်ထားတဲ့လူတွေကိုကျွန်တော်ဒီမှာကြည့်လို့ရပါတယ်ဒီမှာဒီမှာအများကြီးပဲပေါ့နော်ဒီမှာဘေးရတယ်ပြီးရင် Gcat တို့ PayPal တို့ Binance တို့ပေါ့နော်ဒီမှာထုတ်ထားတဲ့လူတွေအများကြီးပဲဒီမှာ 0.3 တွေတော့ 0.4 $2 $4အဲ့လိုမျိုးတွေပေါ့နော်အများကြီးရှိတာပေါ့နော်ဒီမှာအကုန်လုံးကြည့်လို့ရပါတယ်ဒီနေရာမှာကျွန်တော်တို့ကိုရှာရှိထားတဲ့ဒေါ်လာကို 0.3 เนาะဒီနေရာမှာကျွန်တော် BE ရလဲဆိုရင် 0.35 ဆိုရင်စာပြီးထုတ်လို့ရပါတော့ True Money ဆိုရင် 0.6 ပေါ့အဲ့လိုလေးရှိပါတယ်Binance ဆိုရင်လည်း 0.3 စာပြီးထုတ်လို့ရပါပြီBinance နဲ့ဆို Pay ဟိုပေါ့နော် PayPal နဲ့ဆိုရင်တော့
$1ပေါ့နော်အဲ့လိုလေးတွေရှိပါတယ်ကျွန်တော်တို့ထဲမှာလည်းနောက်ထပ်ပတ်စံထုတ်ဖို့လောက်လာတဲ့အခါကျရင်ကျွန်တော်ပတ်စံထုတ်တဲ့ဗီဒီယိုဖိုင်တီးတန်းထပ်ပြီးလာပြီးပေါ့နော်ဒါဆိုရင်တော့မိတ်ဆွေတို့ဒီလောက်ဆိုလို့ရှိရင်တော့မိတ်ဆွေတို့ဒါလုံလောက်တော့ပြီလို့ထင်ပါတယ်เนาะဒီဗီဒီယိုဖိုင်ထဲမှာဆိုလို့ရှိရင်တော့ကျွန်တော်တခြားတော့ read တို့ TikTok လိုက်လို့ထပ်ပို့ပြီးတော့အပေးချမ်းပါလေဒီကားလေးကိုမိတ်ဆွေတို့ကဗီဒီယိုဖိုင်လေးကိုဖွင့်ပြီးတော့ကြည့်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပတ်စံလေးတွေအများကြီးဝင်နိုင်မှာပဲဖြစ်ပါတယ်ဒေါ်လာလေးရတာပါနော်ဟုတ်ပြီဒါဆိုရင်တော့ကနေ့ဗီဒီယိုဖိုင်လေးကတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်ဒီ application ကို download ပြုချင်တယ်အကောင့်ဖွင့်ချင်တယ်ဆိုလို့ရှိရင်တော့ဗီဒီယိုဖိုင်ရဲ့ comment မှာကျွန်တော် link လေးချပေးထားပါတယ်ပြီးရင် binance အကောင့်ဖွင့်လေးတွေ binance ဘေးရအကောင့်ဖွင့်လေးတွေမတည်သေးဘူးဆိုလို့ရှိရင်လည်းကျွန်တော် channel မှာဝင်ရောက်ပြီးတော့ကြည့်ရှုလို့ရတာပေါ့နော်အဆုံးလေးလိုက်ပါကြည့်ရှုပြီးတဲ့အတွက်ကျေးဇူးတင်ပါတယ်